မင်္ဂလာပါနဲ့ပြည့်စုံပါစေ။ကျွန်မခုဆုမြတ်တည်တဲ့ချင်းလေးရတော့တိန်လိုင်းပမာမကြီးရတဲ့အဲ့ဒီချင်းလေးရတော့ကျွန်မရဲ့ပထမဆုံးစတီရီယိုစီးရီးစ်ဖြစ်တဲ့အရှိကိုရှိတိုင်းဆိုတဲ့စီးရီးစ်ထဲမှာပါဝင်တဲ့တပုတ်ဖြစ်ပါတယ်။နားဆင်ပေးပါ။